ဒီကဝယ်မဲမဲတမမှုရှိနိုင်ကြောင်းတက်မတော်ကနေစီစဲထုတ်ပြန်တာတွေဆောင်ရွက်နေတာကိုထောက်ခံဆန္ဒပြပွဲကိုမိထီလာမြို့မှာဇန်နဝါရီလ14ရက်နေ့ကပြုလုပ်ခဲ့ရာလူဦးရေများပြားပြီးလက်မှတ်စည်းကမ်းနဲ့မညီညွတ်ဘူးလို့ဆိုကာဦးဆောင်ခဲ့သူကိုငိမ့်စုစီပုံမှ20နဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။အဆိုပါဆန္ဒပြပွဲမှာတရားဝင်ခွင့်ပြုချက်တင်ထားခဲ့တဲ့လူ30ကိုမိထီလာမြို့ပေါ်ရပ်ကွက်တွေနဲ့ဒေသခံတွေလာရောက်ဝင်ရန်အားပေးစီတန်းလှည့်လည်ခဲ့တယ်လို့သိရပါတယ်။အခုလိုအားပေးဝင်ရန်သူများပြားခဲ့တာကြောင့်တက်မှတ်စည်းကမ်းချက်နဲ့မညီညွတ်လို့ဆိုကာအဆိုပါပွဲကိုဦးဆောင်ခဲ့သူဦးခင်ကိုလတ်ကိုမိထီလာမြို့နယ်ရဲတပ်ဖွဲ့မှရဲမှူးတိန်ထွန်းကမြို့မရဲစခန်းမှာတရားလိုပြုလုပ်တိုင်တန်းခဲ့တာဖြစ်တယ်လို့သိရပါတယ်။တိုင်တန်းမှုအပေါ်မြို့မရဲစခန်းကပ15မြင်းဆောင်2021ငြိမ်းစုစည်းဥပဒေပုံမှ20နဲ့ဇန်နဝါရီလ15ရက်နေ့ကအမှုဖွင့်ခဲ့တယ်လို့သိရပါတယ်။အဆိုပါဆန္ဒထုတ်ဖော်မှုကိုမိထီလာမြို့ဝင်းစင်းကံပေါင်မှာပြုလုပ်ခဲ့ကြပြီးရွေးကောက်ပွဲမဲမဲ့သမားမှုရှိနိုင်ကြောင်းတက်မတော်မှစီစစ်ထုတ်ပြန်တာတွေဆောင်ရွက်နေမှုကိုထောက်ခံဟောပြောခဲ့ကြတာစီတန်းလမ်းလျှောက်ခဲ့ကြတာဆိုင်းပုံများကင်ဆောင်ပြီးကျွေးကြော်တန်တွေနဲ့ကျွေးကြော်တာတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်